ထိုင်းနိုင်ငံချင်းမာမြို့မှာအောက်တိုဘာ5ရက်ကအစိုးရဆုံးရည်ကြီးမှုကြုံခဲ့ရပြီးမဲ့ပင်မြေရေဟာစိုးရရေအမှတ် 5.339 မီတာထိရောက်ရှိခဲ့တာကြောင့်နှစ်ပေါင်း60ကျော်အတွင်းစံချိန်တင်ရည်ကြီးမှုဖြစ်ခဲ့ပါတယ်။ဇွဲသစ်သတင်းပေးပို့ထားပါတယ်ရှင်။ထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မြို့မှာအောက်တိုဘာလ3ရက်မနက်ပိုင်းကစလို့မိုးသက်ထန်စွာရွာသွန်းတာနဲ့တောင်ကျချောင်းရည်တွေကြောင့်မဲပင်မြေရေဟာစိုးရိမ်ရေအမှတ်ထပ်ရောက်ရှိခဲ့ပြီးချင်းမိုင်မှာဒုတိယအကြိမ်ရေကြီးမှုကြုံတွေ့ခဲ့ရပါတယ်။အောက်တိုဘာလ5ရက်မှာမဲပင်မြေရေဟာစိုးရိမ်ရေအမှတ်ထပ်အမြင့်ဆုံးဆန့်ချိန် 5.339 မီတာ 18 ဘေးကျော်အထိမြင့်တက်ခဲ့ပါတယ်။ဒီတစ်ခေါက်ရေကြီးမှုကချင်းမိုင်မှာအဆိုးအဝါဆုံးရေကြီးမှုဖြစ်ပြီးနေရာတော်တော်များများမှာရေလွှမ်းမိုးမှုထန်ခံခဲ့ရပါတယ်။ချင်းမိုင်မြို့ကလန်နာစေယုံမှာလည်းရေကြီးမှုတန်ခံခဲ့ရပြီးစေယုံနဲ့အထိရေတွေဝင်လာတာကြောင့်လူနာတွေနဲ့ကျန်းမာရေးဝန်ထမ်းတချို့ကိုဘေးလွတ်ရာနေရာတွေဆီရွှေ့ပြောင်းပေးခဲ့ရပါတယ်ကတော့အဲ့လိုတော်တော်လေးစမ်းနေနေပေါ့နော်အဲ့လိုလိုက်သွားတော့အဲ့မှာသူတို့ကဟိုဟိုကလည်းများမှာအပင်တွေပါတကားတွေရတယ်အကုန်ရှိတွေမြုပ်နေပါပေါ့နော်ဆေးရုံလေးဆိုလို့ရှိရင်လေအဲ့လန်နာဆေးရုံရဲ့ဒီတုံးဝဲစော်စော်လောက်သူကြီးမြုပ်နေတချို့နေရာဆိုအမိုးပဲနေရတယ်ပေါ့နော်အကုန်မြုပ်ပြီးကားတွေရောဆိုင်ကယ်တွေရောဟိုတချို့လုံးကြီးတွေဆိုလို့ရှိရင်အကုန်ကြီးတွေဝင်နေကြတာပေါ့နော်သူတို့ဒီ try gallery ဝင်ဆမ်းမတော့ဝေရောလေအဲ့လိုမျိုးတချို့အိမ်ကြီးကအဖိုးကြီးဝိုင်းနေအောင်ခင်းလို့အဲ့လိုလူရှိလာပါလားအော်ပြီးတော့သူတို့ထမင်းတုပ်တွေပါရင်ချိတ်ခေရပါတော့ခြေတံကူးနဲ့အဲ့လိုတချို့ဆိုလို့ရှိရင်လည်းလူတော်မတွေ့ခဲ့ဘူးပေါ့နော်လမ်းလမ်းဆေးကိုထိတာမှာသူတို့ကအဲ့လိုမျိုးတကယ် point တစ်ခုလို့လောက်ထားပြီးတော့အဲ့မှာကားကြီးလည်းရက်ထားပြီးတော့အစားတော့ဝေတဲ့အဖွဲလည်းရှိရပါတော့ကျမကြီးအဖွဲကြီးပါပိတ်နေတာဆိုအဲ့ဒီဆရာဝန်တွေဒီဆေးဟွာဘက်ကလူခေါ်တာအလူတွေအများကြီးခေါ်တဲ့ဆက်လေးအကြီးလေးတစ်ခုရှိရပါတော့အဲ့ဒီချိတ်မှာတော့ပေါ့နော်ကင်ဆယ်ရေးလူမျိုးအဲ့လိုနေရာတစ်ခုတော့လောက်ထားမဲပင်မြေမြင့်တက်လာတာကြောင့်ဆရာဖီဘာဒက်ချန်ကလန်နာဟွိုင်းတလမွန်မိုင်ကုံစင်းစေးချင်းမိုင်ညာစေးမိရထားပူရာယုံချင်းမိုင်ဘတ်စကာဂိတ်လန်နာစေးယုံစတဲ့နေရာတော်တော်များများမှာရေတွေဝင်ရောက်ခဲ့ပြီးရေပိတ်တဲ့ပြည်သူတွေကိုအော်တိုဘာလ5ရက်ညပိုင်းအထိအရေးပေါ်ကယ်ဆယ်ပြောင်းရွှေ့ခဲ့ရပါတယ်အော်တိုဘာလ6ရက်နေ့နေ့လယ်2နာရီအထိတိုင်းထွာချက်ရမဲပင်မြေကစိုးရိမ်ရေအမှတ်4.1 မီတာအထိကျဆင်းသွားပေမဲ့အနေမိုင်းရက်ွက်တင်တဲ့မြေချောင်းအနီးကနေရာတွေမှာတော့ရေတွေနှမြုပ်နေဆဲဖြစ်ပါတယ်။ရေကြီးမှုကြောင့်အလောက်ကင်တွေရနာထားရသလိုရေပေးတင့်နေတဲ့ချင်းမိုင်ရောက်မြန်မာပြည်သားတွေကိုလည်းဝက်ဆိုင်မုံဘုံကြီးကျောင်းမှာယာယီခိုလုံခွင့်နဲ့စားတောက်ဆရာတွေကျွေးမွေးကူညီပေးနေတယ်လို့သိရပါဗျ။အလောက်ကနားထားတယ်ကျွန်တော်ဟိုဆိုင်ကရတနေရအဆောင်အားလည်းပစ္စည်းတွေလည်းအဆောင်ပါလေကျွန်တော်ပေါင်းနေပါတယ်။အခုကျွန်တော်ဆိုဝယ်စား20ရဲ့ပါတယ်။အိမ်20ရဲ့ပါတယ်။ပေါင်းဝင်ရလည်း20ရဲ့ပါတယ်။အခုတစ်ရက်လန်းထားတယ်တစ်ရက်ဝယ်ထားတယ်။ဘာမှလည်းကစားမယူရတဲ့ရအောင်ကိုဝယ်ထားရပါတယ်။အဲ့တော့လောက်သားဘူးကအဆင်မပြေဘူး။ဘာလို့ဘာမှမယူရတဲ့ရအောင်ဖြစ်အောင်မဆိုင်ရင်တော့တင်ရအောင်လည်းဟိုဒီလိုအဆင်မပြေတဲ့အနေထားကိုရရလေမဲတော့တရောက်နေရမျိုးဆိုတော့ဘုရားလေးနဲ့ဒီမှာပြန်ကြတာမှပြောတာ။ဒါမှကျွန်တော်ကတော့တစ်ရက်နေ့ရနေတော့ချက်ကြတော့ပါပြီပေါ့နော်။တော့တော့ရတော့ပါပြီ။အဲ့လောက်တော့ထင်တာ။မိကြီးရတော့ကြတော့ပြီဟုတ်။ချင်းမိုင်မှာရေကြီးမှုကြောင့်စင်တဘာဝဥယျာဉ်မှာစစ်နှကောင်ရေတန်းမြောက်ပါတည်ဆုံးခဲ့ပြီးတချို့ဆင်တွေလည်းပျောက်ဆုံးနေဆဲဖြစ်သလိုထိုင်းတော်ဝင်လေတပ်ကရှာဖွေကယ်ဆယ်ရေးတွေလုပ်ဆောင်နေပါတယ်။ဒါအပြင်ရေကြီးလို့ပိတ်မိနေတဲ့တရိတ်ဆန်တွေရေစီးနဲ့အတူမြောက်ပါသွားတဲ့ကျွန်းနွားတွေကိုလည်းရှာဖွေကယ်ဆယ်ပေးနေပါတယ်။ထိုင်းနိုင်ငံမြောက်ပိုင်းနဲ့အရှေ့မြောက်ပိုင်းတို့မှာရေကြီးမှုကြောင့်ခရိုင်20နီးပါးရေလွှမ်းမိုးမှုဒဏ်ခံခဲ့ရပြီးအော်တိုဘာလ6ရက်နေ့အထိရေလွှမ်းမိုးမှုဒဏ်ခံခဲ့ရတဲ့အိမ်အောင်စုပေါင်း3000ကျော်ရှိတယ်လို့ဘန်ကောက်ပို့သတင်းမှာဖော်ပြထားပါတယ်။ကျွန်တော်ဇွဲသစ်ပါ